အေးမြချီနေတဲ့ခံစားမှုအပက်ကြိုက်တယ်မြောင်းညာနေတဲ့မျက်လုံးအတွက်ဗီရိုတုတ်ခုကွန်ဒရေးဆန်ဥယင်ထဲတီတုံးတန်စင်တွေကြကြီးမားတဲ့ကိုလုံးကုတ်ထဲနဲ့တလှလှုပ်ကပြနေပြီးမူမူရီလို့ခေါ်လိုက်တဲ့ဝူးလို့ပြန်ထွက်တက်တဲ့စင်မာကြီးမူမူကတော့အသက်64နှစ်ပြည့်ခဲ့ပါပြီမူမူရဲ့64နှစ်ပြည့်မွေးနေ့ပွဲကိုတော့အောက်တိုဘာ22ရက်နေ့ကရန်ကုန်ဒရေးဆန်ဥယင်မှာပြုလုပ်ခဲ့ပါတယ်စင်မာကြီးမူမူရဲ့မွေးနေ့ပွဲမှာတော့ရက်လက်ဖြောပြမှုတွေတိကိတအစီအစဉ်တွေနဲ့ဖြောပြခဲ့ပြီးဒါရောက်လက်ပတ်သူအများပြားရှိခဲ့ပါတယ်မူမူဟာရန်ကုန်ဒရေးဆန်ဥယင်ထဲမှာရှိတဲ့တရားစင်တွေတက်ထူးခြားတဲ့ပြည်မှုနေထိုင်ပုံတွေရှိနေပြီးအတန့်ပြန့်ပူတိတ်တာကြောင့်အသက်ကြီးကျန်းမာနေပါတယ်လို့စင်ကြီးချက်ကိုစံလင်းကအခုလိုပြောပါတယ်မနေ့ဆိုရင်တစ်ချိန်ကျွေးတယ်အစားကျွန်တော်ညနေဆိုရင်အစားတစ်ချိန်ကျွေးတယ်နှစ်ချိန်ကျွေးပါတယ်ဒီလိုမျိုးစိုင်းနေရတော့ကျွန်တော်တို့ဒီမှာစင်အကြံတော့ကျွန်တော်တို့ဖြစ်ဆက်စာနေစားရတာပါနောက်ကျတော့စင်တွေကိုတော့ကျွန်တော်တို့ကအချိန်ပြည့်သူတို့ကိုလည်းသူတို့ရဲ့တဘာဝအနေနဲ့ကျွန်တော်တို့ကလည်းအများနဲ့လေ့ကျင့်လေးလေးရှိပါတယ်။အဲကြောင့်စင်တွေဒီစင်မှာ6កောင်မှာစင်မမရဲ့မမရဲ့အပြုမူကတော့ကျွန်တော်တို့သူကအရင်အတန့်ကြိုက်တယ်ပေါ့နော်အတန့်ကြိုက်တယ်ရေဆိုရေလည်းပိုက်ကောင်းမှရေတောက်တယ်။နောက်ကြတော့သူကလည်းအသက်ရှည်ကျန်းမာနေတဲ့ယောဂအများကြီးမဖြစ်ဘူးပေါ့။ညဝက်ကြတာတော့အဲ့လောက်ပဲရှိဘူးပါလေ။စင်မကြီးမမဟာရန်ကုန်ဒိတ်ဆန်ဥယျာဉ်ထဲမှာနေလာတာနှစ်ပေါင်း59နှစ်ရှိခဲ့ပါပြီ။သူ့ရဲ့မွေးနေ့ပွဲကိုတော့တဲ့60နှစ်ပြည့်ကစလို့နှစ်စဉ်ကျင်းပခဲ့တာပါမူမူကိုတဲ့62နှစ်ပြည့်မွေးနေ့ပြီးကတည်းကစင်တွေကိုကပြဖြောဖြေးခိုင်းတဲ့အစီအစဉ်တွေကနေအနားပေးခဲ့ပေမဲ့သူကတော့တချင်းတန်တွေကြားတိုင်းကပြနေသေးတယ်လို့ဆိုလာသူကတော့ကိုမျိုးပြောသူပါသင်မိတာကိုသိတယ်ဒီမမိုးရေးဆိုရင်သူဟိုဒီမှာနေခဲ့တာ59နှစ်ရှိပေါ့အများနဲ့ကနေရတဲ့အတွက်ကြောင့်မို့လို့အခုချိန်မှာ62နှစ်မွေးနေ့တွေကသူ့အနားပေးထားတာပါအနားပေးထားတဲ့အတွက်ကြောင့်မို့လို့တခြားစင်တွေကနေတယ်ဒီတီးလုံးတန်ကြားရင်သူကဟိုဘက်မှာတော့သူကနေတယ်အဲလိုမျိုးလေးတော့ရှိတယ်ပြီးတော့သူကအများနဲ့မမိုးရေးထူးပါအောင်ဆိုရင်ဟိုစိတ်ညစ်ညူးမှုမရှိဘူးပေါ့နော်သူအများနဲ့ပြန်ထူးတယ်အတွက်ဟိုသူ့ရဲ့အပြုမှုတွေအားလုံးကဟိုနှစ်လိုဝယ်ပေါင်းတယ်ပေါ့သူ့ရဲ့ထူးခြားချက်လေးပါဟုတ်ကဲ့မမိုးရေးမွေးနေ့ပွဲမှာရန်ကုန်ဒိတ်ဆက်ဥယျာဉ်ကိုလာရောက်လက်ပတ်တဲ့ဒေါက်ပွင့်ဖြူကတော့ကလေးတွေကိုစင်မကြီးမမိုအကြောင်းပြောပြီးတိရစ္ဆာန်တွေနဲ့ပတ်သက်တဲ့ဘဝတုဒ္ဒရတွေသင်ပြပေးသွားမယ်လို့ပြောပါတယ်။ဒီမှာတိရစ္ဆာန်ဝင်တဲ့နာမည်ကျဆိုတော့ဒီမမိုအကြောင်းကိုသိထားရင်နောက်ပြီးတော့သူ့တခြင်းလေးလည်းရှိရင်လေအဲ့ဒီတခြင်းလေးနဲ့ပတ်သက်ပြောကြတဲ့မမိုသိထားတာရောသူ့ဒါဝင်းလေးရဲ့သူ့မမိုရဲ့ဝင်းလေးဘယ်နှစ်နှစ်ပြည့်ပြီးဘာလဲဘောနော်မမိုအကြောင်းတွေကိုအကုန်လုံးသတိလို့ရှင်းပြမှာပေါ့သားတော့ဘောနော်တိရစ္ဆာန်ဥယျာဉ်မှာရှိတဲ့တိရစ္ဆာန်တွေအကြောင်းကိုလည်းဒီမှာလက်လဲရင်ပိုင်ရင်အကုန်လုံးရှင်းပြပေးမှာပေါ့ဒီမှာလာတာတော့ကလေးတွေအတွက်ဘုသူတအများကြီးရပါတယ်